မွန်ပြည်နယ်အတွင်းကယောဂလက္ခဏာမပြတဲ့ကိုဗစ်လူနာတွေထားရှိဖို့အတွက်ပြည်နယ်ကုသရေးဦးစီးဌာနဝန်ထမ်းအင်အားနဲ့ မော်မြိုင်မြို့သူမြို့သားကလေးဆေးရုံတို့မှာစတင်ပြင်ဆင်နေပါတယ်။ဒီတရင်ကိုစောလင်ထုတ်ပြုထားပါတယ်ရှင်။မော်မြိုင်မှာတော့ကိုဗစ်လူနာတွေကိုမော်မြိုင်ပြည်သူဆေးရုံတခုထဲမှာပဲစောင့်ကြည့်ကုသပေးနေတာဖြစ်ပါတယ်။စောင့်ကြည့်ကုသပေးနေတဲ့မော်မြိုင်ပြည်သူဆေးရုံဟာကိုဗစ်လူနာတရာကိုဒါလက္ခဏာကုသပေးနိုင်တာဖြစ်ပါတယ်။ဒါကြောင့်ယောဂလက္ခဏာမပြတဲ့ကိုဗစ်လူနာတွေအတွက်ပြည်내ကုသရေးဦးစီးဌာနဝန်ထမ်းအေရာနဲ့မော်မြိုင်မြို့သူမြို့သားကလေးဆေးရုံတို့မှာစတင်ပြင်ဆင်ပြီးလို့မော်မြိုင်လူမှုရေးဝန်ကြီးကပြောပါတယ်။ကုသရေးရုံတည်ခါလာ တော်မဇောင်းနဲ့အဲ့ဒီအောက်ဘက်မှာဝေါနာအေယာရှိတယ်။တမိုင်ဝေါနာအေယာလေ။အဲ့ဒီဝေါနာအေယာနှလုံးမှာအဲ့ဒီမှာလော်ရောဆဲပုံမှာရောက်ပြရာတော့လက်ခံလို့ရတော့။အဲဒီကောင်ကရောက်ပြပြရင်အဲ့ဒီဘက်ရှုရှုလို့လက်ခံလို့ဆီစဉ်လာတယ်။အမျိုးနည်းနည်းကလေးသေးရောမှာလည်းအကူအညီရှိတယ်လေ။ဒါကြလို့လူနာများလာရင်အဲ့ဒီဘက်မှာလည်းဆီစဉ်စာရဲလို့သတင်းပြဆိုင်နေပြီပေါ့။ကိုဗစ်လူနာတွေအတော်အသုံးပြရသေးတယ်မော်လမြိုင်ကပြည်နယ်ကုသရေးဦးစီးဌာနဝေါနာအေယာတစ်နှလုံးနဲ့ မော်လဝေငါမြို့သူမြို့သားကလေးဆေးုံစီဝေလုနာအဆောင်ဟောင်းကိုလည်းပြန်လည်ပြင်ဆင်နေတာပါပြင်ဆင်ထားတဲ့နေရာတွေမှာတော့ဂရင်းပေါင်း200လောက်ထားစီတွားဖို့စီစဉ်ထားပါတယ်အရင်ကကနံပါတ်1ကဟိုမှာတရားထက်ကြော်လာရင်နံပါတ်2ကကြာတော့တရားမကြော်သေးတဲ့တိုင်အောင်အမတော်ကလက္ခဏာမပြတဲ့ပိုးတွေးလူနာတွေပေါ့နော်ထားမယ်လို့ယူရထားတော့ပေါ့ဟိုမှာဆိုရင်ဟိုဘက်3ရုံမှာအမတော်ကနေရာ20လောက်ခြံထားလိုက်လို့ပေါ့ โยคะရှိတဲ့ Luna တွေပေါ့เนาะโยคะအခမ်းအနားရှိတဲ့ Luna တွေထားဖို့ပေါ့မော်လမြိုင်ကအမျိုးသမီးနယ်ကလေးဆေးုံမှာတော့ကိုဗစ်ယောဂပုံပြန့်ထန့်တဲ့ကလေးငယ်တွေကိုစက်မတ်ကုသတော့သွားဖို့ซีซั่นထားပါတယ်မော်ပိနယ်မှာတော့စက်တင်ဘာ16ရက်နေ့နေလပိုင်းအထိကိုဗစ် Luna 86ဥတီဆီလာခဲ့တာဖြစ်ပြီးအဲဒီတည်းမှာ Luna 2ဥသေးဆုံးထားပါတယ်ကျွန်တော်ဆိုလွင်ထပ်ပါ